ဒီမှာဖွေရသတင်းကဘာကပထမဦးစွာတင်ပြမယ့်သတင်းကတော့ American ရေနံစိမ်းဆေးလျှော့ပေးမှမဟုတ်ဟု Sorry Arabia ဆိုတဲ့သတင်းပဲဖြစ်ပါတယ် Sorry Arabia အစိုးရဟာလာမယ့်လမှာအာရှတိုင်းနဲ့ဥရောပနိုင်ငံများထံရေနံစိမ်းကိုဈေးလျှော့ရောင်းချပေးမှဖြစ်ပေမဲ့ American နိုင်ငံကိုတင်ပို့နေတဲ့ရေနံစိမ်းများကိုဈေးနှုန်းတက်ရောက်ချသွားပဲရှိနေကြောင်းသိရပါတယ် အာရှရေနံစိမ်းစက်စယုံတွေဟာအော်တိုဝါလာအတွင်းဆော်ရီအာရေဗျနိုင်ငံကတင်ပို့တဲ့ရေနံစိမ်းတစ်စီးကို အယင်လာရီထက် American ဒေါ်လာ 4 ဒေါ်လာလျှော့ပြီးဝယ်ယူခွင့်ရမှာဖြစ်ကြောင်းဒါအပြင်ဥရောပမြောက်ပိုင်းနဲ့မြေတဲပင်လယ်ဒေသရှိနိုင်ငံတွေဟာရေနံစိမ်းတစ်စီးကို အော်တိုဝါလာ အတွင်း American 2 ဒေါ်လာဈေးလျှော့ပြီးဝယ်ယူခွင့်ရမှာဖြစ်ကြောင်းသိရပါတယ်ဆော်ရီအာရေဗျကတင်ပို့နေတဲ့ရေနံစိမ်းဈေးနှုန်းများဟာ အာရှနဲ့ဥရောပတိုင်းရှိနိုင်ငံများအတွက်လေးလအတွင်းပထမဆုံးအကြိမ်ဈေးနှုန်းလျှော့ချဝယ်ယူခွင့်ရမှာဖြစ်ပါတယ် American ရှိရေနံကုန်သည်များဟာ Sorry Arabia ကတင်ပို့တဲ့ရေနံစိမ်းကိုအရင်ဝယ်ယူနေတဲ့နှုန်းထက် American ဒေါ်လာ 3.5 ဒေါ်လာပိုပေးကဝယ်ယူရမှာဖြစ်ပြီးအာရဗ်နိုင်ငံများဟာ American နိုင်ငံထံတင်ပို့တဲ့ရေနံစိမ်းကိုဈေးနှုန်းပြောင်းလဲမှုလုံးဝမဟုတ်ကြောင်း Business Insider သတင်းဌာနကဖော်ပြထားတယ်လို့သိရရှိပါရရှင် ဆက်လက်တင်ပြမယ့်သတင်းကတော့အာဆီယံဆိုင်ရာအမြဲတမ်းကိုယ်စားလှယ်ဦးအောင်မျိုးမြင့်အာဆီယံအသိုက်အဝန်2024အစည်းအဝေးသို့တက်ရောက်တဲ့သတင်းဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့အာဆီယံအတွင်းမှုချုပ်ရုံးမှာစက်တင်ဘာလ9ရက်နေ့ရွှေရတိုမှာကျင်းပတဲ့အာဆီယံအသိုက်အဝန်2024အလွန်မျှော်မှန်းချက်ရွေးဆွဲရေးဆိုင်ရာအဆင့်မြင့်လုပ်ငန်းအဖွဲ့ရဲ့တတိယအကြိမ်အစည်းအဝေးသို့အာဆီယံ
Club သက်ဆိုင်သူ အားလုံး Stakes Holders နဲ့ ဆွေးနွေးမယ် အစီအစဉ် ASEAN နိုင်ငံရေးနဲ့ လုံခြုံရေး အသိုက်အဝန်းမှန်တိုင်း စီးပွားရေး အသိုက်အဝန်းမှန်တိုင်း လူမှုရေးနဲ့ ရေးကျဲမှု အသိုက်အဝန်းမှန်တိုင်းတို့မှ ASEAN အသိုက်အဝန်း 2025 အလွန် မျှော်မှန်ချက်တင် ထည့်သွင်းမယ် အဓိကအချက်များ Kho Ellisman နဲ့ ASEAN အဖွဲ့အစည်း ခိုင်မာစေခြင်းနဲ့ စွမ်းဆောင်ရေး အကောင်းဆုံးရေး အတွက် အကြံပြုချက် စာရန်တို့ အားဆွေးနွေးခဲ့ကြရလို့ တင်ရရှိပါရစေ။